ရန်ကုန်မြို့မှာရှိတဲ့MIB ကထုတ်ယူသွားတဲ့ကွန်တိန်နာတလုံးအတွင်းကကိုကင်းနေရ၅၀ကီလိုကိုမြောက်ပိုင်းခရိုင်အတွင်းမှာဖေဖော်ဝါရီလ၁၅ရက်နေ့ကဖမ်းဆီးရမိခဲ့တယ်လို့ရဲတပ်ဖွဲ့ထံကသိရပါတယ်။အဲဒီကွန်တိန်နာတင်ဆောင်လာတဲ့တင်မော်ဟာဘရာဇီးနိုင်ငံကထွက်လာတာဖြစ်ပြီးစင်ကာပူနိုင်ငံကနေတဆင့် MIB စိတ်ကန်းကိုဖေဖော်ဝါရီလ၁၁ရက်နေ့ကရောက်ရှိလာတာဖြစ်ပြီးအဲဒီကွန်တိန်နာကိုဖေဖော်ဝါရီလ၁၁ရက်နေ့ကဇာရှိလာတာဖြစ်ပြီးအဲဒီကွန်တိန်နာကိုဖေဖော်ဝါရီလ၁၅ရက်နေ့မှာလာရောက်ထုတ်ယူသွားပြီးတဲ့နောက်မြောက်ပိုင်းခရိုင်အတွင်းမှာဖမ်းဆီးရမိတာဖြစ်တယ်လို့သိရပါတယ်။ဒီဖြစ်ရတဲ့ပတ်သက်ပြီးမြန်မာစိတ်ကန်းအာဏာပိုင်ကတာဝန်ရှိသူတို့ကအခုလိုပြောပါတယ်။ ကွန်တိန်နာထဲမှာကိုကင်းတွင်ဖမ်းဆီးရမိတာမှန်ကန်ပေမဲ့လက်တလုံးပိုင်ရှင်မဲ့ဖြစ်နေပြီးခွင်းဆက်တွေဆက်လက်လုံရမှာရှိသေးတာကြောင့်ပြောလို့မရသေးကြောင်းနဲ့ဒီကိစ္စဟာတာမန်ဖြစ်စေမဟုတ်တာကြောင့်ဘယ်စခန်းမှာအမှုဖွင့်ထားတဲ့ဆိုတာကိုထုတ်ဖော်ပြောလို့မရသေးဘူးလို့မူရင်စေဝါတာစီနှိမ်နေရေးတပ်ဖွဲ့စုလေးဆယ်ကတာဝန်ရှိသူတို့ကပြောပါရယ်။ကိုကင်းကိုဗင်နီဇွဲလာ၊ကို